ရန်ကုန်မြို့မှာရှိတဲ့ပလီရီမှာခွင့်ပြုချက်ရယူခြင်းမရှိဘဲဟော့ပြောပွဲတွေပြုလုပ်ခဲ့တဲ့ပါကစ္စတန်နိုင်ငံသား၂ဦးကိုတာမွေမြို့နယ်တရားရုံးမှာဩဂတ်စ်၁ရက်ကလာဝကအယ်အူရီနဲ့တရားစွဲဆိုခဲ့တယ်လို့သိရပါတယ်။ဒီလိုတရားစွဲဆိုခဲ့ပြီးနောက်တာမွေမြို့နယ်တရားသူကြီးကပါကစ္စတန်နိုင်ငံသားတာဖာ၂ဦးကိုတထောင်၉၄၇ခုနှစ်လူဝင်မှုကြီးကြပ်ရေးလက်တလောပြထမ်းခြင်းများအယ်အူရီပု
ီဗီဇာမှာအလဲပတ်လို့သာရေးထားပြီးဘာသာရေးနဲ့ပတ်သက်တဲ့ဟောပြောဖို့ခွင့်ပြုချက်မပါတဲ့အတွက်ဗီဇာပါစည်းကမ်းချက်ကိုဖောက်ဖျက်လို့အပြစ်ရှိမရှိမေးမြန်းခဲ့ရာ၎င်းတို့ကအပြစ်ရှိတယ်လို့ဝန်ခံခဲ့တဲ့အတွက်အခုလိုအမိန့်ချမှတ်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဒီလိုအမိန့်ချမှတ်ခဲ့ရာ၎င်းတို့နှစ်ဦးကတရားရုံးကိုဒဏ်ငွေကျပ်သသိန်းစီပေးဆောင်ခဲ့ပါဗျ။အဲ့ဒီနောက်သူတို့နှစ်ဦးကိုရန်ကုန်ပြည်ပဆိုင်ရာလေစိတ်ကိုပို့ဆောင်ပြီးပြည်နှင်တံပေးသွားမှာဖြစ်တယ်လို့လူဝင်မှုကြီးကြပ်ရေးကအရာရှိတဦးရဲ့ပြောပြချက်အရသိရပါဗျ။အဲ့ဒီပါကစ္စတန်နိုင်ငံသားနှစ်ဦးဟာထိုင်းနိုင်ငံဘန်ကောက်မြို့ကနေထိုင်းလေကြောင်းလမ်းနဲ့ဝင်ရောက်လာခဲ့တာဖြစ်ပြီးဇူလိုင်26ကနေ29ရက်အထိကြောက်တတာဗဘဲရန်နဲ့မင်္ဂလာတောင်ညွတ်ညွတ်နယ်တွေမှာရှိတဲ့ဗလီတွေမှာဗီဇာစည်းကမ်းနဲ့မညီပဲဟောပြောပွဲတွေပြုလုပ်ခဲ့တာကြောင့်တာမွေမြို့မှာရဲစခန်းမှာလာဝကအဥပဒေနဲ့အမှုဖွင့်ပြီးတာမွေတရားရုံးမှာတရားစွဲဆိုခဲ့တာပါ။